ဖေဗွေလာ၁၀ရက်နေ့ကတိုက်ပွဲဖြစ်ခဲ့တဲ့ကြ ያ ပြင်းရဲ့ရိုင်ကွန်မြူနယ်သုံးပိုင်းပကြဲရွာမှာမိလောင်ကျွန့်ထားတဲ့အရာသားနှုတ်ဦးရဲ့ရုပ်လောင်းကိုဒီကနေ့ဖေဗွေလာ၁၁ရက်နေ့မနက်ပိုင်းမှာတွေ့ခဲ့ရတယ်လို့ဂရင်းညိုသားများကာကွယ်တဲ့ KNDF ထံကနေသိရပါဗယ်။တိုက်ပွဲဟာမနက်ကနေညနေအထိရွာနားမှာဖြစ်ပွားခဲ့တာလို့အဲ့ဒီတိုက်ပွဲမှာပါဝင်တိုက်ခိုက်ခဲ့တဲ့ KNDF တပ်ရင်းနှစ်တာဝန်ရှိသူတို့ကပြောပါဗယ်။ဟုတ်တယ်ဟုတ်တယ်မနေ့ကနည်းနည်းမရှင်းတယ်လို့ဒီနေ့မှပဲသိတာရှိမှပဲတွေ့ရတာ။ဟုတ်။ဘယ်နှနိုင်တော့မာမ သတိရရောအဲလျင်မြန်ကြီးနဲ့ထူလာတယ်နောက်ပြီးတော့ကျွန်တော်တို့ပြန်ဆောက်တယ်ဆောက်တော့တို့အဲ့ဒီမှာနေရာမှာလှုပ်ဝဲနေတယ်မိလောင်ကျွမ်းခံထားရတဲ့တည်ဆုံတုန်ဦးဟာကိုတောင်ဆောက်အလို့သမားတွေဖြစ်ပြီးနေအမီရှင်းလင်းနေတဲ့ကရင်တရက်တက်ဖတ်ဝင်နေစီကနေအသေးစိတ်အချက်လက်ရရှိရင်ထပ်ပြီးထုတ်ပြန်သွားမယ်လို့သူကဆိုပါတယ်တိုက်ပွဲဖြစ်ခဲ့တဲ့၃ပဲပကြရွာမှာစစ်ကောင်စီတပ်ကနေနေကိုမိွှှ့ခဲ့ကြသော အရင်အမများတဲ့အတွက် KN ဒက်ဘက်ကပြန်ဆုတ်ခေရတာကြောင့်တည်ဆုံးသူတို့မိရှုခံထားရတာကိုဒီနေ့မှသိရတာဖြစ်တယ်လို့ KN ရဲ့တယင်းနဲ့တာဝန်ရှိသူကစက်ပြောပါဗါလိကူလုံးဖယ်ချင်လဲရှိတယ်တော့စပိုင်းနလဲပါသေးရှိတယ်ကျွန်တော်ညမဟုတ်မပြေရှာလို့ဆိုဟိုတတိဝီရနဲ့နေရတာကဆက်လာတော့တော့မရှိအောင်သူတို့ကတန်းကြောက်ကြပြနေတော့ဘာမှတော့ကြီးလို့မရဘူးလေတိုင်ဝဲအဓိကဖြစ်တဲ့ယွာနဲ့တစ်ဆက်ထဲမှာရှိနေတဲ့ပဒားညစ်ယွာမှာလည်းပြစ်ခတ်မှုတွေရှိခဲ့တယ်လို့သူကစက်ပြောပါတယ် အရဲ့သားအမျိုးသားအုပ်ကိုစစ်ဝစ်စောဝစ်ပီပီစစ်ကောက်စီတက်ဘွက်ဝင်နေကမီရှုတက်ဖြက်ခဲ့တာလို့ KND ကဒီကနေ့ဖေဖော်ဝါရီလ17ရက်နေ့မှာထုတ်ပြန်ထားပါဗျ။ထုတ်ပြန်ထားတဲ့တဲ့ဘုံနဲ့ရာပြချလို့ဏီပါမိောင်ကျွမ်းထားတဲ့အရှုပ်အလောင်းနှောင်းကိုတွေ့ရပြီးစစ်ဝစ်စုံလို့ယူဆတဲ့အထယ်တစ်ခုလောင်ကျွမ်းနေတာကိုတွေ့ရပေမဲ့မြန်မာနောက်အနေနဲ့တိကျတည်ပြနိုင်တာတော့မရှိသေးပါဘူး။ KND ရဲ့တရင်17ရက်ကလည်းစစ်ကောက်စီတက်ကင်းဘုံဝင်နေတဲ့နေရာတွေဖြစ်တဲ့ရိုက်ကော်မြို့နယ်သုံးမိုင်ပကျင်းနဲ့မော်ချီစုစီရနာမှာဖေဖော်ဝါရီလ10ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့တယ်လို့သတင်းထုတ်ပြန်ထားပါဗျ။ သုံးမယ့်ပကြရရနဲ့တစ်ဆက်တည်းမှာရှိနေတဲ့ပဒားကြီးရွာမှာလည်းနေတဲ့တို့မိစုခံထားရတယ်လို့အဲ့ဒီရွာနာမှာနေထိုင်တဲ့ဒေသခံတို့ကမြန်မာน้องကိုပြောပါရယ်အာနာသိစ်ကောင်စီတပ်ဟာ கிர ီနီပြည်နယ်ကအယသးနေရနီးဘတ်ကိုတတ်ဖြတ်ခဲ့တယ်လို့တိုးတက်သော கிர ီနီပြည်သူအင်အားစုအဖွဲ့ PKPF ကဖေဖော်ဝါရီလဒီနေ့မှာသတင်းထုတ်ပြန်ထားပါဗါရီနီဒေသအဖွဲ့တွေရဲ့ထုတ်ပြန်ချက်ပြောဆိုချက်တွေနဲ့ပတ်သက်ပြီးတုံ့ပြန်ချက်ရရှိဖို့စစ်ကောင်စီပြန်ကြားရေးဌာနကမင်းမြတ်မှုစူးစားပေးမယ်တယ်လီဖုန်းဆက်သွယ်တော့မရသေးပါဘူး Greeny Data အတွင်းကတပ်ဖြတ်မှုတွေနဲ့ပတ်သက်ပြီးစစ်ကောင်စီကအရင်ကထုတ်ပြန်ကြတဲ့မှာတော့အယသသားတွေကိုတပ်ဖြတ်တာဟာသူတို့ရဲ့လက်ချက်မဟုတ်ဘူးလို့ပြောပြထားပါတယ်ခင်ဗျာ။